မာအစိုးရအဆက်ဆက်ကမလ29ရက်နေ့ကိုတမတော်နေ့အဖြစ်အခမ်းအနားကျင်းပခဲ့ပေမယ့်မြို့သားဒီမိုကရေစီအဖွဲ့ချုပ် NLD အပါအဝင်ဝါရင်နိုင်ငံရေးအင်အားစုတွေကတော့တော်လှန်ရေးနေ့လိုပဲခေါ်ပေါ်ပြီးဂုဏ်ပြုအခမ်းအနားတွေကိုရန်ကုန်မြို့မှာကျင်းပခဲ့ပါတယ်ကျမတို့စိတ်ဓာတ်ကအဓိကအရေးကြီးပါတယ်ဒီစိတ်ဓာတ်ရဲ့အနောက်မှာညံ့ဖို့ပဲကျမတို့အားလုံးကညင်ညင်ညွတ်ညွတ်နဲ့စိတ်ဓာတ်ကိုအခြေခံပြီးတော့ကိုလိုချင်တဲ့အပြောင်းအလဲတွေဖြစ်သွားအောင်လို့ကြိုးစားနေဆိုလို့ရှိရင်မုန်းချမယ်ဆိုရင်ဒီအပြောင်းအလဲတွေကဖြစ်နိုင်မှာပါဒါကြောင့်မလို့အခုလိုတော်လာရေးနေမှာဒါကိုပြန်ပြီးတော့စိတ်ထဲအနေပြီးတော့စဉ်းစားဆင်ခြင်သုံးသပ်ပြီးတော့အဲ့ဒီသုံးသပ်ချက်ပေါ်မှာဆက်ပြီးတော့ကျမတို့အားလုံးချစ်သက်သွားနိုင်ပါစေလို့1945ခုနှစ်ဖက်စစ်ဂျပန်ကိုတပြည်လုံးစတင်တော်လှန်ခဲ့တဲ့မတ်လ29ရက်နေ့ကိုတော်လှန်ရေးနေ့အဖြစ်သတ်မှတ်ဂုဏ်ပြုခဲ့ပါတယ်။ဒါပေမဲ့ဥနုအစိုးရလက်ထက်1955ခုနှစ်ကစပြီးတပ်မတော်နေ့လို့ပြောင်းလဲတုံ့ဆွဲခဲ့တာဒီကနေ့အထိတိုင်ဖြစ်ပါတယ်။တပ်မတော်သားတွေအနေနဲ့ပြည်သူလူထုရဲ့ဆန္ဒကိုလေးစားလိုက်နာမှုရှိမှမှန်ကန်တဲ့ဘက်ကရပ်တည်တယ်လို့ဆိုနိုင်မယ်လို့တပ်မတော်ကာကွယ်ရေးဦးစီးချုပ်ဟောင်းဖြစ်သူ NLD ဒုက္ခရဦးတင်ဦးကပြောဆိုလိုက်ပါတယ်။ရပါတော့မယ်လို့စီလို့ဒီကအားလုံးပြည်သူလူထုလောက်တာတိုင်းတာမှန်တယ်ပြည်သူလူထုရဲ့စံတာအစစ်အမှန်နဲ့မကြိုက်ညီတဲ့ကာလပလို့မအားလို့ပြောတယ်ဘာလို့ပါနောက်တစ်ချက်ကရပါတော့ရပါစီလို့မင်းတို့တောင်းတာကိုင်းတာကိစ္စအဝဝတိပြည်သူလူထုနဲ့ဒါပေမဲ့မြန်မာနိုင်ငံရေးအပြောင်းအလဲမှာစစ်တပ်ရဲ့အခမ်းကဏ္ဍအရေးကြီးတယ်လို့2012ခုနှစ်မတ်လ29ရက်နေ့တုန်းကအိန္ဒိယနိုင်ငံနယူးဒေလီမြို့မှာပြုလုပ်တဲ့66နှစ်မြောက်တော်လှန်ရေးနေ့အခမ်းအနားမှာအမျိုးသားညွန့်ပေါင်းအစိုးရ NCGUB ရဲ့ပြန်ကြားရေးဝန်ကြီးဒေါက်တာတင့်စွေကပြောဆိုလိုက်ပါတယ်ဗမာနိုင်ငံတမိုင်းပေါ်လေမျက်မှောက်တမိုင်းကြည့်လို့ရင်တက်မတော်ကနေရာကြီးတဲ့နိုင်ငံရေးခန့်ခန္ဓာကိုယူထားတာကိုဒီနေ့လဲဟလာလွတ်တော်ရဲ့အထက်မှာတောင်မှတက်မတော်ကကိုကြီးစိုးကရှိနေတော့ကဒီအပြောင်းလဲတစ်ခုမှသူတို့မပါလို့မရဘူးဒီဗမာနိုင်ငံအပြောင်းလဲတွေမကောက်ဘူးခင်ဗျာကျွန်တော်တို့ဂျာကာလာမှာတောင်မှသူ့ရဲ့ခန္ဓာကအရေးကြီးတယ်လွတ်တော်တွေမှာဒီ25ခန္ဓာရတာကိုပြောရတာမဟုတ်ဘူးခင်ဗျာတကယ်စစ်မှန်တဲ့အပြောင်းလဲမှာတက်မတော်ရဲ့ခန္ဓာဟာအဲ့ဒီ25ရာခိုင်နှုန်းတဲ့ပိုးအရေးကြီးတဲ့နေရာမှာပါဝင်ရမယ်လို့ကျွန်တော်ဆိုလို့ရင်းဖြစ်ပါတယ်ညူဒေလီတော်လန်ရင်းနေအခမ်းအနားကိုမြမတက်မတော်ဒါဟောင်းတချို့ကဥဆောင်ခဲ့ပြီးပြည်သူနဲ့တက်မတော်အတူတကွပူးပေါင်းတော်လန်မှုအထိမ်းအမှတ်ဖြစ်ဂုဏ်ပြုကျင်းပခဲ့ကြောင်းပါခင်ဗျာ